မင်္ဂလာပါရှင်စက်တမလာလေးရဲ့ဗုဒ္ဓဘူးနေ့အတွက်ရှယ်ငုံရဲ့လှလှရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဦးစွာတင်ဆက်ပေးမှာကတော့တိုင်းသားကျေးရွာရှိရိုးရွာနေအိမ်များကိုမူလရိုးရွာဆင်လာမပြတ်ပြည်ပြင်းမှုမှန်နေတဲ့သတင်းပြည်တော်စုတိုင်းသားကျေးရွာရှိရိုးရွာနေအိမ်များကိုမူလရိုးရွာအဆင်လာမပြတ်ပြည်ပြင်းမှုမှန်နေကြောင်းသိရပါတယ်ထို့သောပြည်ပြင်းမှုမှန်ဆောင်ရွက်မှုများကို2024-2025 ပတ်နာရီနှစ်အတွင်းတင်နာခရူကဆောင်ရွက်နေခြင်းဖြစ်ကြောင်းလာမယ့်နှစ်များတွင်ပြည်တော်စုတိုင်းသားခြေရွာကိုဥယျာဉ်သဖွဲ့တရားလှပအောင်ဆောင်ရွက်တော်မှာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ရန်ကုန်တွင်တိုက်စီစီကများမြင့်တက်လာတဲ့တွင်73စီစီမြင့်တက်လာမှုကြောင့်တိုက်စီစီကများလည်းမြင့်တက်လာခဲ့ပြီးရန်ကုန်မြို့နယ်ပြည်သူများအဖို့တိုက်စီစီနေခြင်းကိုမလွဲမရှောင်သားတဲ့အခါမှသာရွေးချယ်စရာဖြစ်လာတယ်လို့ဆိုပါတယ်။တိုက်စီစီမယ်ဆိုပါကဟိုနာဒီနာကိုပင် 9,000 မြပေးနေရတယ်လို့ဆိုပါတယ်။ရန်ကုန်မြို့နယ်သူများအတွက်မတက်တာတဲ့အဆုံးမတိုက်စီစီကြပြီးအများအပြားမြို့ရင်း YMSA များကသာအားကိုးအားထားပြုလာကြတယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ရွှေပြည်သာတွင်တောရင်းတောင်းချမ်းသူအဖွဲ့နဲ့ဆက်သွယ်နေသူကိုဖမ်းမိတဲ့တဲ့။ရွှေပြည်သာမြို့နယ်အုပ်ဖွဲ့ကျေးရွာအုပ်စုပုံရှိကုန်ကြေးွာရင်မတင်ငါဘွေရအမျိုးသားတအူရောက်နေကြောင်းတင်အရာလုံစုံရေးတပ်ဖွဲ့ကစက်တင်ဘာလတရက်မိုးလဲ12နာရီမိနစ်30အချိန်ကတွားရောက်ဆစ်ဆေးရောင်းနိုင်ငံတော်မတည်မငြိမ်ဖြစ်အောင်ဆိုရှယ်မီဒီယာပေါ်တွင်ပို့စ်များတင်နေသူ VV အချိုရေးစယုံဝင်းတန်းအောင်စင်ဦးခေါ်အောင်ကျိုင်ခေါ်ငကြွက်ကိုဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်၎င်းရဲ့လက်ကင်ဖုန်းနဲ့အကောင့်များစွာဖြင့်ပြည်သူလူထုထိတ်လန့်အောင်မဟုတ်မမှန်တင်များတင်ထားခြင်းKNU တက်မဟာတင်မအကြံဖတ်တောင်းရန်သူနဲ့ဆက်သွဲထားခြင်းအပြင်2023ခုနှစ်နိုဝင်ဘာလကမြောက်ကလာကြောက်ရည်တွင်လမ်းအတွင်အစာအုပ်တစ်ခုကိုပြပောက်တဲ့လက်ပြပုံနှလုံးကိုတင်ဆက်ပေးထားသူဖြစ်ကြောင်းလည်းသိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့တိုက်ကြီးမှာအကျော်တဲ့အမျိုးသမီးကြီးလူရက်တက်ဖြတ်ခံရပြီးရွှေရဲပစ္စည်း20ကျပ်သာခန့်ပေါသွားမှုဖြစ်ပေါ်တဲ့တွင်အသက်50ကျော်အမျိုးသမီးကြီးတူအကျော်ဆိုင်ဖွင့်ရန်ပြင်ဆင်နေစဉ်အမည်မသိလူတစုကလူရက်တက်ပြက်ခါနေရင်အတွင်းကရွှေရည်ပစ္စည်းတွေကိုပါယူဆောင်သွားတဲ့ဖြစ်စဉ်တစ်ခုစက်တင်ဘာ1ရက်မနေ့အစောပိုင်းကရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်မှာဖြစ်ပွားခဲ့တယ်လို့သိရပါတယ်ဖြစ်စဉ်ကရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်ကင်မတီကျေးရွာအုပ်စုကင်မတီအလေးရွာမှာနေထိုင်တဲ့အကျော်ရောင်းချသူအသက်55နှစ်အရွယ်ဒေါ်တင်နေမြင့်ဆိုသူမှာနေရှိအကျော်ဆိုင်အတွင်းဈေးရောင်းချရန်ပြင်ဆင်နေစဉ်အမည်မသိလူတစုရောက်ရှိလာပြီးဒေါ်တင်နေမြင့်ကိုချွန်ထက်တဲ့အရာနဲ့ထုတ်ခုတ်တပြက်ခါနေအတွင်းဖွေနောက်ရှာဖွေပြီးဗီဒီယိုအတွင်းမှာရွှေရည်ပစ္စည်း20ကျပ်သားခန့်ကိုလူရဲယူဆောင်သွားတယ်လို့သိရှိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့တာဝန်မြို့နယ်တွင်စိတ်ချရည်သူဆေးပြားများဖမ်းဆီးရမိတဲ့တွင်စက်တင်ဘာလ2ရက်ညနေ4နာရီအချိန်ကမူရည်စေဝါတာစီနေနေရေးရတုဖွဲမှာတပ်ဖွဲ့များပါဝင်တဲ့ပူပေါင်းဖွဲ့ဟာသက်သေများနဲ့အတူတောင်ဝေးမြို့နယ်နေချောင်းရွက်ကသမင်ပီယန်လန်တွင်မတင်ကားပွဲတွေ့ရှိသူဝေထနိုင်ခေါ်မင်းထက်နှင့်ထွန်းထက်ဟင်းခေါ်မောင်ထွန်းတို့အားစစ်ဆေးရှာဖွေရာ၎င်းတို့ထံမှစေကြွယူသူဆေးပြားတစ်ထောင်ပြားဒေသကာလာပေါင်စေးတမွေကျဆယ်သိန်းနဲ့လက်ကင်ဖုန်းနှလုံးတို့အားတွေ့ရှိသိစေရမိခဲ့ကြောင်းသိရပါသည်ကွင်းဆက်ဖော်ထုတ်ချက်အရာမဆင်မင်းအောင်ခေါ်ဇင်လေးနဲ့မဆူရင်မခေါ်မေတ္တဆင်လှိုင်းတို့အားစေကြွယူသူစေပြ 14,200 ပြားဒေသကာလာပေါင်စေးတမွေကျ 142 သိန်းလက်ကင်ဖုန်းနှလုံးတို့နဲ့အတူထပ်မံတွေ့ရှိသိစေရမိခဲ့တဲ့အတွက်၎င်းတို့အားအမှုဖွင့်အရေးယူထားကြောင်းသိရပါတယ်ရှင်ပရိသတ်များရှင်ကျမတို့ရှယ်ကုမီယာကနေရန်ကုန်တိုင်းဒေသကြီးတွေမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စများကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်ရရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်